ကာယောပိယောပေကသုကျေလူဒန်း၌မိပါဒနာပြုနေတဲ့သာကောင်းသမီးများတယောက်ဖြစ်အောင်မာစာဆောက်ရှောက်ပေးတော်မူပါဗျာ။